ုံးဒေါ်လာရင်းတက်ဖွဲ့တွေကတော်ထဲမှာလာပြီးနေစင်းရဲ့အစားစင်းရဲ့နဲ့ခက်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 ဒေါ်လာနေကြရဲ့အချို့အတက်တွေရင်းလာရင်းလဲရတယ်အချို့တက်တွေပြီးဆက်လဲရတယ်အဲ့လိုနေထားမှအခုမြို့ပေါ်မှာဗျာဒါစစ်ကြုံပညာရေးကိုဟီဟာဟာနဲ့တက်နေတဲ့လူငယ်တွေလည်းအများကြီးရှိတယ်အဲ့ကြအဲ့လိုလူငယ်တွေနဲ့အတူတူအဲ့တဲ့အချင်းတစ်ခုပြီးသွားတဲ့အခါမှာအဲ့လူငယ်တွေကသူတို့ရဲ့ပညာရေးမှာဘွဲတွေရရင်လည်းရမယ်အဲ့လိုမျိုးရသွားရင်လက်မှတ်တစ်ခုရသွားပြီဆိုတဲ့အချိန်မှာကျွန်တော်တို့တက်ဖွဲ့ဝင်တွေကဒီဒေါ်လာရင်းပြီးသွားမှ10တန်းကိုပြန်တက်ရမယ်လို့တက္ကသိုလ်ကိုပြန်လျှောက်ရမင်္ဂလာပါအဲကျွန်တော်အခုတော်လိုင်းမှာမြင်မိတဲ့ဟာပေါ့နော်မြင်မိတဲ့ဟာဆိုတော့တော်လိုင်းတပ်ဖွဲ့တွေနဲ့တွေ့တဲ့အခါမှာလည်းအဲကျွန်တော်လူငယ်သူရဲကောင်းနေအဲဖြစ်ချင်တဲ့ဆန္ဒလေးတွေလည်းရှိတယ်ပေါ့နော်အဲသူတို့ပြောတဲ့ဆန္ဒအပေါ်မှာသူတို့လက်ရှိလက်သလုံးမှာသူတို့အကောင့်ထဲမပေါ်နိုင်ကြဘူးအဲမပေါ်နိုင်ကြတဲ့ဟာကိုသူတို့မချိတင်ခဲ့ပြောတဲ့ဟာလေးတွေလည်းအဲကျွန်တော်ကြားရတယ်အကြားရကြတော့အဲအချိန်တန်ရင်ဒီဥစ္စာအတွက်သူတို့ပြန်ပြီးတော့အဲအရင်ကုန်ခံနေရမယ့်အစားပေါ့နော်အဲ့အတွက်ကိုကျွန်တော်တာဝန်ရှိတဲ့သူကြီးတွေကပြင်ဆင်ပေးထားမယ်ဆိုရင်အဲသူတို့တက်ပုံမှုကောင်းမွန်တဲ့အနာဂတ်တွေရရှိမယ်လို့အဲကျွန်တော်လည်းယူဆတယ်ပေါ့နော်အဲဒါကြောင့်မလို့ဒီဟာနဲ့ပတ်သက်လို့ကျွန်တော်လည်းနည်းနည်းပြောချင်တယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တက်ဖွဲ့တွေကချို့ကပညာရေးတပိုင်းတစားနဲ့ရောက်ချလာတာချို့ကအသက်လေးကငငယ်လေးပဲရှိသေးတယ်ကျောင်းတက်လို့ပျော်နေတဲ့အရွယ်လေးပဲရှိသေးတယ်ပေါ့နော်အဲအဲ့လိုအရွယ်မျိုးလေးတွေရောက်လာရှိတယ်အချို့ကြတော့လေတက္ကသိုလ်တက်ဖို့အတွက်ကြိုးစားနေကြအချို့ကြတော့တက္ကသိုလ်တက်ရင်းနဲ့ပြောရမယ်ဆိုရင်တော့ဘွဲ့မရသေးဘူးပေါ့နော်အဲပညာရေးတပိုင်းတစားအဲအဲ့လိုအနေထားမျိုးမှာဒီခေတ်ရဲ့တာဝန်ဝင်ထမ်းကြတယ်အဲပြီးတော့ဒါကတကယ်ကိုတာဝန်သိစိတ်အဲအဲ့လိုပုံစံမျိုးနဲ့ညာအခုဆိုရင်ဒါသူတို့ရဲ့အသက်တွေပါရင်းပြီးတော့ကျွန်တော်ပြည်သူတွေအတွက်လွတ်မြောက်ဖို့အတွက်အဲသူကြိုးစားနေကြတယ်ပေါ့နော်ကြိုးစားနေကြတယ်ကြိုးစားနေကြတော့အဲနေ့စဉ်နဲ့မျှသူတို့လှုပ်ဆောင်နေရတဲ့အလုပ်တွေကအခက်ခဲတယ်ပင်ပန်းတယ်အဲ့အနေများတယ်။များတော့ကြတော့အဲဒီဟာပေါ်မှာသူတို့တွေခံစားချက်တိတ်မရှိဘူးမရှိဘူးဆိုတော့သူတို့အဲပင်မန်းမှာလည်းမကြောက်ဘူးအဲခက်ခဲမှာဆိုရလဲသူတို့အဲတိတ်ပြီးတော့မမှုဘူးပေါ့နော်။အဲဒါပေမဲ့သူတို့နောက်ကာလအတွက်ဆိုးရိမ်နေရလေးရှိတယ်။အဲ့ဒါတော့သူတို့ရဲ့ပညာရေးပေါ့နော်။ပညာရေးဆိုတော့ကျွန်တော်ဒီအစိုးရကအဲကျွန်တော်ရဲ့ဒီအစိုးရကအခုနောက်ပိုင်းဆိုရင်ဒါရတဲ့နီလန်းနေနဲ့အဲသူတို့လည်းစူးစမ်းကြတဲ့အခါဒီအွန်လိုင်းပေါ်ကနေပြီးတော့ပညာရဲ့ဆက်တက်လို့ရအောင်ဆိုပြီးတော့ကြိုးပမ်းနေကြရရှိတယ်။အဲရှိရကြတော့အဲ့လိုဒါကြိုးပမ်းကြတဲ့အခါမှာအဲတခြားတက်နိုင်တဲ့သူတွေလည်းတက်ကြတယ်ပေါ့နော်တက်ကြတယ်။အဲတက်ကြတော့ကြတော့ဒါအစိုးရကလည်းသူတို့လုံရမယ့်ဟာကိုသူတို့လုံတယ်စူးစမ်းတယ်။အဲ့တော့အဲ့လိုမျိုးတက်နေကြပြီဆိုတဲ့ဟာကိုမြင်တဲ့အခါမှာအဲကျွန်တော်တက်ဖွဲ့ဝင်တွေကလည်းကျွန်တော်လည်းကြောင်းဆက်တက်ချင်လိုက်တာအဲသူတို့ကြောင်းတက်နေတာမြင်တော့ကျွန်တော်လည်းကြောင်းတက်ချင်လိုက်တာအဲကျွန်တော်လည်းပညာဆက်တင်ချင်လိုက်တာဆိုတော့ပုံစံမျိုးခံစားချက်မျိုးပြောလာကြတာလေးလည်းရှိတယ်ပေါ့နော်အဲရှိတော့အဲဒီဟာနဲ့ပတ်သက်လို့ကျွန်တော်ဒါဆံပိုင်းမီဝင်းဘတ်နဲ့လည်းကျွန်တော်ဆွေးနွေးပြတဲ့ဟာလေးလည်းရှိတယ်ပေါ့နော်အဲဒီတက်ဖွဲ့တွေကတကယ်တမ်းပြောရရင်အခြားသူတွေထပ်ပူတဲ့အလုပ်တွေကိုသူတို့လုပ်နေကြရတယ်ပြီးတော့အဲလက်တွေ့အလုပ်ကိုလုပ်ကြတယ်ပေါ့နော်အဲကျွန်တော်ပုံမှန်သူတွေကတကယ်လို့ဒီတော်လိုင်းအကြောင်းကိုကျွန်တော်တို့လေ့လာမယ်သင်ယူမယ်ဆိုရင်ကျွန်တော်ကစာတွေ့နဲ့သင်ယူပါအဲဘာလို့လဲဆိုတော့ကျွန်တော်ကကိုယ်တိုင်လုပ်ရတဲ့အထဲထဲမှာမဟုတ်ကြဘူးလေနော်အဲ့တော့စာရွေးပုံစံမျိုးနဲ့အဲတိုက်တဲ့အခါမှာဘယ်ဟာဘယ်ဖြစ်စင်တော့ဘလို့အဲဘယ်သမိုင်းကြောင်းကဘလို့ဆိုတဲ့ပုံစံမျိုးတွေကျွန်တော်ကအဲစာတွေနဲ့လိုက်ပြီးတော့ရှာရမယ်လေ့လာရမယ်မေးရမယ်ပေါ့နော်အဲဒါပေမဲ့တကယ်ပါဝင်ခဲ့တဲ့သူတွေကကျွန်တော်ထပ်ပို့ပြီးတော့တိမှာတေးကြပဲအဲ့တော့အဲ့တကယ်ပါဝင်ခဲ့တဲ့အဖွဲ့တွေကကျွန်တော်ရဲ့ PDF တွေဖြစ်နေအဲအဲ့တော့ကျတော့အဲသူတို့တွေကတကယ်ကိုပါဝင်နေတဲ့သူတွေလည်းဖြစ်သလိုပေါ့နော်ခုနကလိုစာတွေထက်လက်တွေပါကွင်းဆင်းပြီးတော့လုံနေကြတဲ့သူတွေဖြစ်တယ်အဲ့တော့အဲ့လူတွေကအဲခုနကလိုမျိုးဒီအခွင့်အရေးဆိုရင်ပို့ပြီးတော့ရသင့်တယ်ရသင့်တယ်သူတို့ပညာရေးအတွက်ဆိုရင်လည်းပညာရေးအတွက်ပေါ့နော်အဲဆိုတော့ဒီတော်လည်းကအချိန်တိုင်းတော့ပြီးမယ်ဘယ်ချိန်ပြီးမလဲဆိုတာကမသိတာအဲ့ဒါကြတော့အဲ့မသိတဲ့အချိန်ထိသူတို့တွေဆက်ပြီးတော့လုံကြမှာတော့အသေးချာပဲနောက်ထပ်2နှစ်လားနောက်ထပ်1နှစ်လားနောက်ထပ်5လားလား6လားလားအဲ့ဘုံစံမျိုးသူတို့ဆက်လုံမှသိကြတယ်ဒါပေမဲ့သူတို့အသက်တွေကဒါသူတို့ဆပြီးတော့ဒီတော်လည်းရဲ့ဝင်လာတဲ့ဒါအွယ်အထိအွယ်ကလိုပဲဒါသူတို့တွေငယ်ရနေဦးမှာမဟုတ်ကြီးလာမှာပေါ့နော်အဲဆိုတော့ကြတော့အဲသူတို့ဒါ10တန်းနဲ့သူတို့ဒီတော်လည်းရဲ့ကိုရောက်လာဆိုရင်10တန်းဆိုတဲ့အွယ်ကနေပြီးတော့သူတို့ဆပြီးပညာသင်ရအောင်မယ်ဆိုရင်မဟုတ်အဲသူတို့တက်ကူတက်ဖို့အတွက်စ조사နေတဲ့အချိန်မှာဒီတော်လည်းရဲ့ကိုရောက်လာတယ်ဒါပေမဲ့ဒီတက်ကူဒီတော်လည်းပြီးသွားလို့တက်ကူပြန်တက်ရမယ်ဆိုရင်မဟုတ်သေးဘူးပေါ့နော်အဲ့ကြသူတို့ရဲ့အသက်ကအဲ့ချိန်မှာဒီထက်ပိုကြီးနေပြီအဲ့ကြအဲ့ကြီးနေတဲ့အရွယ်နဲ့သူတို့ပြန်ပြီးတော့တင်ရမယ်ဆိုလဲမဟုတ်သေးဘူးအဲဘာလို့လဲဆိုတော့တချို့ကြတော့ပြောကြတာပေါ့လေနော်ဟ
ဟိုတင်ယူမှုအတွက်ဆိုရင်ဘယ်တော့မှအသက်ကြီးသွားရဆိုတာမရှိဘူးပေါ့နော်ဘယ်ချင်းဒီမှာဖြစ်ဘယ်ရွယ်မှာဖြစ်တင်ယူလို့ရတယ်ဆိုတာမှန်ပေမဲ့အဲသူတို့ကြတော့အဲ့ထက်ပိုတဲ့အခွင့်အရေးပေးတဲ့အဲဆိုတော့အဲသူတို့ကတကယ်လက်တွေ့မြေပြင်မှာအသက်တွေထဲမှာရင်းပြီးတော့ဒီဒေါ်လာကြီးကိုအောင်မြင်အောင်လှုပ်ဆောင်နေတဲ့သူတွေဖြစ်တဲ့အတွက်သူတို့လူလာတဲ့ပညာရေးကိုကျွန်တော်တို့ဘလို့ပြီးမြောက်အောင်လှုပ်ပေးမလဲပေါ့နော်အဲသူတို့အတွက်ဒါစာတွေ့မဟုတ်တဲ့လက်တွေ့နဲ့ဆိုင်တဲ့အာခုနလိုဂုံဒရက်ကိုဘလို့ပေးမလဲအဲ့လိုမျိုးပုံစံမျိုးကိုကျွန်တော်စူးစမ်းတင်တယ်အဲ့လိုမျိုးပုံစံမျိုးကိုစဉ်းစားထားတင်တယ်ပေါ့နော်အဲဘာလို့လဲဆိုတော့ဟိုပုံမှန်ပြအခုဒီကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တွေကတော်ထဲမှာလာပြီးတော့နေစင်းရဲ့အစားစင်းရဲ့နဲ့ခက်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 ဒေါ်လာနေကြရချို့အသက်တွေရင်းလာရင်းလဲရတယ်အချို့အသက်တွေပြီးဆက်လဲရတယ်အဲ့လိုနေထားမှာအခုမျိုးပေါ်မှာဗျာဒါစစ်ကြုံပညာရေးကိုဟီဟာဟာနဲ့တက်နေတဲ့လူငယ်တွေလည်းအများကြီးရှိတယ်ကလတ်တက်ဘာသွားဒါမျိုးလှုပ်ပြီးတော့တက်နေကြတဲ့လူငယ်တွေလည်းအများကြီးရှိတယ်ဒီလူငယ်တွေသူတို့အပြစ်မြင်လို့တော့မဟုတ်ဘူးအဲ့လူငယ်တွေကိုမြင်ရတဲ့အခါမှာသူတို့တွေလည်းသူတို့ဖြစ်ချင်တဲ့ဆန္ဒတွေကိုသူတို့လာပြောလို့ဒါမျိုးတွေသိရတာပေါ့နော်။အဲကြအဲ့လိုလူငယ်တွေနဲ့အတူတူအဲ့အချိန်တစ်ခုပြီးသွားတဲ့အခါမှာအဲ့လူငယ်တွေကသူတို့ရဲ့ပညာရေးမှာဘွဲတွေရရင်လည်းရမယ်။အဲ့လိုမျိုးရသွားရင်လက်မှတ်တစ်ခုရသွားပြီဆိုတဲ့အချိန်မှာကျွန်တော်တို့တပ်ဖွဲ့ဝင်တွေကဒီတော်လိုင်းပြီးသွားမှ10တန်းကိုပြန်တက်ရမယ်လို့တက္ကသိုလ်ကိုပြန်လျှောက်ရမယ်လို့ပေါ့နော်။အဲနောက်ထပ်အချိန်တွေထပ်ပြီးပြီးဒီပညာရေးပြီးဆုံးအောင်ဒီတင်ယူနေရမယ်လို့ဆိုရင်ဒါအတိတ်ပဲမရှိဘူးလို့ကျွန်တော်လည်းဒါယူဆရတယ်နော်။အဲဒါကြောင့်မလို့အဲအဲ့လိုမဖြစ်ဖို့အတွက်ကိုကျွန်တော်ရဲ့ဥဆောင်သူတွေတာဝန်ရှိတဲ့သူတွေကဒါပြင်ဆင်ပေးထားတဲ့လို့ဒါကျွန်တော်ယူဆတယ်ယူဆဆိုဒါလည်းကျွန်တော်အကြံပေးခြင်းပဲဖြစ်ပါတယ်အဲပြီးတော့ကျတော့မဖြစ်တဲ့ဟာကိုပြောပြခြင်းပဲဖြစ်တယ်ပေါ့နော်ဒီအတွက်ဒါကျွန်တော်လူကြီးတွေလည်းပြင်ဆင်ထားလိမ့်မယ်လို့ယုံကြည်တယ်ပေါ့နော်အဲအဲ့တော့ကျတော့ကျွန်တော်အဖွဲ့တွေကိုလည်းပြောချင်တာကဘာဖြစ်လို့လဲဆိုဒီဟာတွေကတန်ဖိုးရှိတဲ့အလုပ်တွေလုပ်နေတာဖြစ်တယ်ပြီးတော့အသက်တွေပါရင်းနှီးပေးဆက်ပြီးတော့လုပ်နေကြရတာဖြစ်တဲ့အတွက်ဒီထက်ပိုတဲ့အခွင့်အရေးတွေတော့ဒါကျွန်တော်တာဝန်ရှိသူတွေကပြင်ဆင်ပေးထားကြမှာပါလို့ကျွန်တော်လည်းပြောချင်တယ်ပေါ့နော်အဲအဓိကတော့ဒီလိုမျိုးတွေမြင်ရတဲ့အခါမျိုးမှာသူတို့တွေကဘလို့ခံစားရတယ်ဆိုတဲ့ဟာလေးကိုကျွန်တော်ကလာပြောပြလို့ဒါကျွန်တော်ကလည်းအခုလိုမျိုးလေးပြန်စဉ်းစားမိတာပေါ့နော်အဲသူတို့နေရာမှာလည်းကိုချင်းစားတယ်ပေါ့နော်အဲကျွန်တော်ဆိုလေဟာအဲ့လိုတော့မဖြစ်ပါနဲ့ဒီလိုမျိုးတော့ပြင်ဆင်ထားမှာပါဆိုပြီးတော့နှစ်သိမ့်အားပေးတာလောက်ပဲတက်နိုင်တယ်တကယ်တကယ်တမ်းအဲ့ဥစ္စာကအဲဘယ်အခြေအနေထိပြင်ဆင်ထားလဲဆိုတာကျွန်တော်လည်းသိထားမှာမဟုတ်ဘူးပေါ့နော်အဲ့တော့အမြန်ဆုံးပြင်ဆင်နိုင်လိမ့်မယ်လို့ယူဆတယ်အဲပြီးတော့အဲဥစ္စာကိုလည်းဒလိုင်းတပ်ဖွဲ့တွေအားရှိစေဖို့အားတက်စေဖို့အတွက်ကိုချပြပေးသင့်တယ်အဲနောက်တစ်ခုကတော့ဒါကျွန်တော်ဒါကြာဆုံးသွားတဲ့ကျွန်တော်ရဲဘော်တွေပေါ့နော်အဲဟိုနေ့ကဆိုရင်ဒါအင်တာဗျူးတစ်ခုတွေ့လိုက်တယ်အဲကျွန်တော်ဒါဒလိုင်းတပ်ဖွဲ့ခေါင်းဆောင်တယောက်ကပြောထားတယ်ပေါ့နော်ဒီဒလိုင်းပြီးသွားပြီဆိုတဲ့အခါကျရင်လုံးမဲ့ပထမဆုံးအလုပ်ကဘာလဲဆိုတော့သူကဒီတပ်ဖွဲ့ဝင်တွေသူတပ်ဖွဲ့ဝင်တွေကြာဆုံးသွားတဲ့ဒါနိုင်ငံအနှံ့မှာကြာဆုံးသွားတဲ့ဒီဒလိုင်းမှာကြာဆုံးသွားတဲ့ကျွန်တော်တပ်ဖွဲ့ဝင်တွေအတွက်ပေါ့နော်မိသားစုတွေအတွက်သူအရင်ဆုံးအဲ့ဓာတွေလိုက်တွေ့မယ်လိုက်လုံမယ်အဲ့အတွက်ချီချူးကုန်ပြူမှုတွေသူလုပ်မယ်ဆိုပြီးတော့သူပြောတယ်ပေါ့နော်အောင်ပွဲခံတာကိုနောက်ဝက်လုပ်အဲ့လိုမျိုးဒါပေးဆက်လိုက်ရတဲ့ရင်းနှီးလိုက်ရတဲ့ဒါအသက်တွေခံတာတွေအတွက်တန်ဖိုးရှိတဲ့သူတွေအတွက်ကိုသူအရင်ဆုံးလိုက်ပြီးတော့ကြိုးစားခြင်းနဲ့ဆိုပြီးတော့ပြောတာရှိတယ်ပေါ့နော်ဒါကလည်းတပိုင်းဖြစ်တယ်လို့အသက်ရှင်ကြံခဲ့တဲ့သူတွေအတွက်ကလည်းခုနလိုဘဝတက်လန်းအတွက်ဆက်ပြီးရှောက်လန်းနိုင်မှုအတွက်ကိုအကြောင်းဒါဥဆောင်သူတွေကကြိုတင်ပြီးတော့ပြင်ဆင်ပေးထားတာမျိုးတွေလုပ်တင်တယ်လို့ဒါကျွန်တော်လည်းဒီနေ့အကြံပြုတင်ပြခြင်းပါပဲဗျကျေးဇူးတင်ပါတယ်